Hello မလားခင်ဗျကျွန်တော်ဒီနေ့ပြပြသွားမယ်ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနည်းဖြစ်နေပါတယ်ဒီ page အနာမသိနားမလဲပဲနဲ့သူရဲ့ page မှာဘလို့ post တွေတင်ခင်းပြီးတယ်ဘလို့အမှားမျိုးတွေတင်ခင်းပြီးတော့ကျွန်တော် page quality အနည်းဖြစ်သွားခဲ့တယ် page quality အနည်းဖြစ်သွားခဲ့ပြီဆိုဘလို့ပြပြင်သွားရမလဲဆိုပြီးဒီနေ့ဒီ video မှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တစ်ချက်ပြပြပေးမယ်တစ်ချက်ကြည့်မှဆိုရင်ဒီ page အနာကိုပိုင် video မဟုတ်ဘဲနဲ့အခြား website အခြား internet က video တောင်းဆိုပြီး edit လုပ်ပြီးတင်တယ်ပြောမှဆိုရင်သူရဲ့ page က entertainment video တင်တဲ့ page ဖြစ်တယ်ကိုပိုင် video မတင်ဘဲနဲ့အခြား website အခြား internet က video copy video download ဆိုပြီးတေချာ edit မလုပ်ဘဲတင်တဲ့အတွက်သူရဲ့ page quality အနည်းဖြစ်သွားခဲ့တယ်တကယ်လို့ကျွန်တော်တို့ကကိုပိုင် video လုပ်ဖို့မနိုင်ဘူးသူများ video ယူပြီးမှတင်မယ်ဆိုရင်တော့ပဲ copyright looking အောင်ကျွန်တော်တင်လို့ရပါတယ် copyright looking ဘယ်လို edit လုပ်ပြီးသွားရမလဲဆိုပြီးမှကျွန်တော်ရဲ့ page ကျွန်တော် channel ရဲ့ video အသေးစိတ်လုပ်ပြီးကျွန်တော်တင်ပြပေးထားပါတယ်အဲဥစ္စာတစ်ချက်တော့ကြည့်နေပါတယ်အဲ့တော့ဒီ page owner ပြောနိုင်မယ်သူရဲ့ page quality အနည်းဖြစ်တဲ့နေရာကျွန်တော်တစ်ချက်တော့ပြမယ်ဒါကျွန်တော် profile poster page ဖြစ်တဲ့ကျွန်တော် page quality ကြည့်ဖို့ဆိုဒီဘက်မှာ setting ဆိုရှိရဒီဥစ္စာတစ်ချက်ထောက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ new page experience ဆိုရှိရဒီဥစ္စာတစ်ချက်ထောက်မယ်ပြီးအောက်ကဒီ page quality တစ်ချက်ထောက်မယ်ဆိုရင် okay မတစ်ချက်ကြည့်မယ်ဆိုရင် page is address ဆိုမှာ page quality အနည်းဖြစ်နေတယ်အောက်မှာတစ်ချက်ကြည့်မယ်ဆို download your page ဆိုမှာ copyright 3ချိန်ထိတာပဲကျွန်တော် page မှာဒီလိုမျိုး copyright ထိမှာ page quality အနည်းဖြစ်တာခဲ့ပြီးဆိုရင်ကျွန်တော် page မှာ video အသစ်တွေ blog တွေတင်နေလူအများစီကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower အနည်းပါစီပဲရောက်တဲ့အတွက်ကျွန်တော် reach recognition မှာကြာတော့ခဲ့တယ်ကျွန်တော် page က suggest တွေပြတော့ခဲ့ပြောမယ်ဆိုရင်ကျွန်တော်တင်လိုက်တဲ့ video page မှာရှိတဲ့ follow အနည်းပါစီပဲရောက်တဲ့အတွက်တခြားလူတွေမမြင်မတွေ့ရတော့အတွက်ကျွန်တော် reach တွေပဲကြာတော့ခဲ့တဲ့အတွက် active site ဖို့လိုရပါတကယ်လို့ကျွန်တော် page မှာနောက်ထပ် straight တစ်ချိန်လာမယ်ဆိုရင်ကျွန်တော် page ကဒီနေ့မှာ has been and public has been removed ဆိုမှကျွန်တော် page မှာ post တင်တဲ့အပန်းကြီးပြောက်တော့ခင်ဗျ message ပို့တဲ့အပန်း ban ဖြစ်တော့ခင် page ကတဖြည်းဖြည်းပျောက်သွားဖို့နိုင်တဲ့အတွက် active site ဖို့လိုဒီဥစ္စာဘယ်လိုပြပြင်သွားရမလဲဆိုရင်နောက်တစ်ခု video ကျွန်တော်ပြပြပေးမယ်အခုတော့ရှောင်းရင်ဆောင်နဲ့ပတ်သက်ပြီးပြပြတဲ့အတွက်ကျွန်တော်ဒီ page ကတကယ်ပဲတင်ထားတဲ့ video လေးတွေပတ်သက်ပြီး copyright ရှိမရှိဆိုပြီးကျွန်တော်တစ်ချက်ရေးတော့ပြပါမယ်Okay ကျွန်တော်မှာ Killer Studio တစ်ချက်လာပြီးကျွန်တော်မှာ publishing tool တစ်ချက်နေပြီးတော့ကျွန်တော်မှာ tool တင်ထား video လေးအားလုံးပြတာပေါ့နော်တစ်ချက်နည်းနည်းပြပေးမယ်အားလုံးပြတဲ့ကျွန်တော်မှာတစ်ချက်ကြည့်မှာဆိုဒီ video မှာဆို S ကအနီရောင်ဖြစ်ပြီးကျွန်တော်ဒီမှာ1 alarm ဆိုပြီးလာတာဒီမှာတစ်ချက်ကြည့်မှာဆိုရင် corporate claim ဆိုပြီးလာတာပေါ့ကျွန်တော် page မှာခက်တာကျွန်တော်ဒီ copy video ယူပြီးတင်တယ်အခုချက်ချင်း corporate မလာပဲねကျွန်တော်တင်ပြီးရက်ပေါင်း30နေရက်ပေါင်း60နည်းနည်းကြာမှ corporate လာတဲ့အတွက်ကျွန်တော်ဒီကိုစံပတ်သက်ပြီးလုံးဝတင်လို့မရဘူးဒီ page ကိုကျွန်တော်အားလုံးစစ်ကြည့်တဲ့အချိန်မှာဒီ page ကိုအားလုံးကကိုပိုင် video မျိုးအခြား website video တေချာ edit မလုပ်ပဲတင်ထားအတွက်ကြောင့်သူရဲ့ page ကို corporate အများကြီးရှိတယ်ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးဖြတ်ပြမယ်နောက်တစ်ခုကျတော့ဒီ page online မသိနားမလဲပဲねသူ page မှာတင်ထားတဲ့ content တွေကိုသူကိုယ်တိုင်အခြား group ပေါင်းများစွာမှာ tag ခတ်တလဲလဲ share လုပ်တဲ့အတွက်ကြောင့် reach တွေပဲကြားမှာ page ကိုလည်းအများကြီးတော့ခဲ့တဲ့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော် page မှာတင်လိုက်တဲ့ video တင်လိုက်တဲ့ content လူအများစီကိုရောက်ချင်တယ်ဆိုရင်ကျွန်တော် content ကို quality ကောင်းကောင်းလေးလုပ်ပြီးတင်မယ်ဆိုရင် Facebook automatic လူတွေ suggest လုပ်ပြီးပို့ပေးတယ်တကယ်လို့ကျွန်တော်လူအများကြီးချက်ချင်းရောက်စေချင်တယ်ဆိုရင်တော့ Facebook ကို dollar အနည်းငယ်ပေးပြီးကျွန်တော် boost လုပ်ပြီးသွားမယ်ဆိုရင်လူအများစီကိုချက်ချင်းရောက်စေပါတယ်နောက်တစ်ခုကျတော့ဒီ page online မသိနားမလဲပဲတက်ပေါ်နဲ့ပတ်သက်ပြီးကျွန်တော်အဲ့အတွက်ကျွန်တော်ဒီမှာ photo ကျွန်တော်တစ်ချက် select လုပ်ပြီးသွားလိုက်ပါမယ်ဒီမှာတစ်ချက်ကြည့်မှဆိုရင်ဒီ page online တင်ထားတဲ့တက်ပေါ်နဲ့ပတ်သက်ပြီးဒီ page online တင်ထားတဲ့တက်ပေါ်အားလုံး video နဲ့သက်ဆိုင်တဲ့တက်ပေါ်လေးတွေပေါ့နော်သူကိုယ်ပိုင်တက်ပေါ်မှာပဲねအခြား website အခြား internet Chrome browser နဲ့ download ဆိုပြီးတင်ထားတဲ့တက်ပေါ်လေးရှိတယ်ဒီတက်ပေါ်နဲ့ပတ်သက်ပြီးကျွန်တော်အားလုံးဖြတ်ပြရမယ်တကယ်ကျွန်တော်တို့ကိုယ်ပိုင်တက်ပေါ်မဟုတ်ဘူးအခြား website အခြား internet တက်ပေါ်နဲ့ download ဆိုပြီးတင်မယ်ဆိုရင်ကျွန်တော်တို့ဒီတက်ပေါ်ကိုနည်းနည်း crop လုပ်ပြီးမှအဲ့တက်ပေါ်ပေါ်မှာကျွန်တော်တို့ page name ဖြစ်ဖြစ် page logo ဖြစ်ဖြစ်ဒါမှမဟုတ်တက်ပေါ်နဲ့သက်ဆိုင်တဲ့နာမည်တစ်ခုဒါမှမဟုတ်ကျွန်တော်တင်မဲ့ video တွေပတ်သက်တဲ့နာမည်တစ်ခုကိုရေးထည့်ပြီး page မှာတင်ပြီးတော့မှဆိုရင် reuse content repurpose content 100% လုပ်ခဲ့ပါတယ်ကျွန်တော်တစ်ခါတလေကြာလို့ရှိရင်ကျွန်တော်ဒီ Chrome browser ထဲမှာကျွန်တော်နည်းနည်း copyright ပြင်းထန်တဲ့တက်ပုံလေးကျွန်တော် download ဆိုပြီးကျွန်တော် page မှာတင်ပြီးတော့မှဆိုကျွန်တော်ဒီလိုနေရာမှာ straight line မှာ page ကိုလေးချက်ချင်းအနည်းဖြစ်တော့ခဲ့တချို့ဆိုအဝါဖြစ်တော့ခဲ့တဲ့အတွက်ကြောင့်မို့တက်ပုံနဲ့ပတ်သက်ပြီးတခြား edit လုပ်ပြီးတော့မှဆိုရင် reuse content repurpose content copyright က 100% လုပ်ခဲ့ပါတယ်တချို့တလေကျတော့ကျွန်တော်ဒီအခြား page အခြား internet က download ဆိုပြီးတင်လိုက်တဲ့တက်ပုံတချို့မှာ copyright မလာဘူးဒါပေမဲ့တင်ပြီးရက်ပေါင်း30နေတင်ပြီးရက်ပေါင်း60နေမှာသူက copyright တာ Facebook တင်မှလည်းအခုနောက်ပိုင်းဆိုသူက auto system နဲ့တော်တဲ့အအတွက်အနည်းနဲ့အမြန်ပေါ့နော်တချို့ကျတော့လည်းဒီတင်ပြီးရတဲ့ချက်ချင်း copyright လာလို့တချို့ကျတော့တင်ပြီးရက်ပေါင်း30ရက်ပေါင်း60ရက်ပေါင်း90နေမှာသူက copyright လာတဲ့အတွက်ကြောင့်ကျွန်တော် page မှာ video ဘာညာတင်ပြီးတော့တက်ပုံဘာညာတင်ပြီးတော့ရဆိုရင်တေချာလေးစစ်ပြီးမှကျွန်တော်တင်တော့အစောပို့မှာ right ဖြစ်မယ်ဒီတိုင်းတင်ပြီးတော့မှဆိုရင်အနည်းနဲ့အမြဲကျွန်တော် page ကပြတ်တော့နိုင်တယ်ကျွန်တော် page မှာအကြောင်းအမျိုးမျိုးကျွန်တော် strike လာပဲ page ကိုအမြဲပြတ်တော့ခဲ့တဲ့အဝါပြတ်တော့ခဲ့တဲ့အကြောင်းအမျိုးမျိုး page ကိုတက်တော့ခဲ့ဆိုရင်ကျွန်တော် page မှာ content ဘာညာတင်လို့ရှိရင် reach recognition ကျတော့ခဲ့တယ်တကယ်လို့ကျွန်တော် OS page ဖြစ်တဲ့ zero နဲ့ page ဖြစ်တဲ့ page ကလည်းလုံငန်းဘာညာလုပ်တယ်ဆိုရင်ဒီ video ဘာညာတင်ပြီးတော့မှဆို view တွေပဲကျတော့ခဲ့တဲ့ tab ဘာညာတင်ပြီးတော့မှဆို reach တွေပဲကျတော့ခဲ့တဲ့ကျွန်တော်အလုပ်တိုင်းအတွင်းနဲ့အဆင်မပြေမှုတွေဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်ဒီ zero ရဲ့ဘာညာပါတော့ခဲ့တဲ့ကျွန်တော် active
တူပြုဆက်ဖို့လုပ်ပါတယ်ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝ setup လုပ်ဖို့လုပ်နေတော့ part 2 video မှာ practically လုပ်ပြီးကျွန်တော်ပြောပြပေးမယ်အားလုံးဒီ video share ပေးကြပါလို့ကျွန်တော်ပြောချင်ပါတယ်နောက်တစ်ခုကျတော့ကျွန်တော်ဒီ video နဲ့ပတ်သက်ပြီးကျွန်တော်ဒီ Twitter တိုင်နဲ့ပတ်သက်ပြီး Bilong ပေါက်ကွဲမှုနဲ့ပတ်သက်ပြီးဒါမှမဟုတ်တူတရားပေါက်ခဲ့တဲ့ဥစ္စာနဲ့ပတ်သက်ပြီး share ဆိုတဲ့တောင်းချတဲ့စကားလုံးနဲ့ပတ်သက်ပြီးတင်ပြီးတော့မယ်ဆိုကျွန်တော် page မှာဒီနာမှာ rule on spam ဆိုပြီးကျွန်တော် page ကိုအနည်းဖြစ်တာခဲ့တဲ့အတွက် page နဲ့ပတ်သက်လုံးဝလုပ်လို့မရဘူးဒီ page မှာတစ်ချက်ချင်းမှာဆိုဒီမှာတစ်ချက်ချင်း security database ဆိုပြီးလာထားပါကျွန်တော်ဒီလိုမျိုး security နဲ့ပတ်သက်ပြီးလုံးဝတင်လို့မျိုး security နဲ့ပတ်သက်ပြီးပြောမှဆိုရင်ကျွန်တော်ဒီ link ပိုင်းဆိုင်နဲ့ပတ်သက်ပြီးတအားနဲ့ news ဆိုတဲ့ဥစ္စာနဲ့ပတ်သက်ပြီးဒါမှမဟုတ်လို့ရှိရင်ကျွန်တော်ဒီ private ပိုင်းအနေနဲ့ပေါ်ပြတာမျိုးပါညာလုပ်ပြီးမှတင်တော့မှဆိုရင်ကျွန်တော် page က security database ဆိုပြီး page ကိုအနည်းဖြစ်တာခဲ့တယ်တချို့ဆိုရင်ကျွန်တော် page မှာဒီလိုမျိုး strike လာပြီးဆိုရင်ကျွန်တော် personal account page admin မှာတော့ဒီ account မှာ strike ထိတော့ခင်မှာ post တင်တဲ့အပိုင်း page တော့ခဲ့တယ်တချို့ဆို24 hour ပေးတော့ခဲ့တချို့ဆို develop ပေးတော့ခဲ့တဲ့အတွက်ကျွန်တော်အတူတူဆက်ဖို့လိုအပ်ပါတယ်ဒီဥစ္စာဖြစ်တော့ဖြစ်ပြီးတော့ခဲ့ပြီးဆိုလို့ရှိရင်ကျွန်တော်ဒီမှာ manage admin ဆိုပြီးရှိရကျွန်တော်ဒီ page မှာခါတိုင်းတင်တဲ့ admin ကို remove လုပ်ပြီးမှကျွန်တော်ဒီမှာ manage admin ရှိရအခြား admin အသစ်ခင်အဲ့ဒီ admin အသစ်နဲ့ကျွန်တော်တို့ video corporate မလာတခြား edit လုပ်ပြီးတင်သွားရမယ်ပြီးလို့ရှိရင်ကျွန်တော် original video လေးပုံမှန်တင်သွားပြီးဆိုမှကျွန်တော်ဒီ content လေးအားလုံးဖြည့်မှ request review တင်မှကျွန်တော်ဆင်းရလို့တော့ရမယ်ကျွန်တော်ဒီဥစ္စာ request review ဘယ်လိုတင်ပြီးသွားရမလဲဆို part 2 video လုံးဝအသေးစိတ်လေးပြီးကျွန်တော်ပြပြပေးမှာဖြစ်ပါတယ်ကျွန်တော်ဒီ video ဖြတ်ဖို့ဆိုကျွန်တော်ဒီ upload ဒီ select တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးကျွန်တော် delete ကြော post ဆိုပြီးတစ်ချက်နေသွားမယ်ဆိုကျွန်တော်ဒီတင်ထားတဲ့ video လေးအားလုံးပြတ်ပြီးသွားမှာဒီပုံစံအတိုင်းကျွန်တော်ဒီ video ကို share အားလုံးဖြတ်ပြီးမှ original content တင်မှာ request review တင်ပြီးသွားရပါမယ် request review တင်ပြီးပတ်သက်ပြီး part 2 video ကျွန်တော်ပြပြပေးမယ်ဒီနေ့ဒီ video မှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်